အလုံးပဲမင်္ဂလာပါ။အိုသခင်ယေရှုနာမတော်၌အယောက်စင်းကိုအယောက်စီတန်းကိုမင်္ဂလာပါလို့ကျေးဇူးနှုတ်ဆက်ပါတယ်လို့နော်။အခုကျိုးစွာအချိန်နာရီကိုနှုတ်ကပတ်တော်ရှင်ကိုစကအနမှာဖြစ်ပါတယ်လို့နော်။ကောင်းမြတ်ဆုံးလင်းတော်မူသောဘုရားကိုရောကိုကျေးဇူးတင်တယ်။နှုတ်ကပတ်တော်အရှင်သခင်ယေရှုကိုရောကိုလိုအပ်ပါတယ်။ကိုရောဤ ministry earthly ministry heavenly ministry ဖြစ်တယ်။ကိုရောဤဒေသနာတော်များကိုတာသမီတို့ယခုအသက်ပြင်ပြန်လဲရှင်တန်ပြီးတင်ရှာပေါ်ထွန်းပြီးဝေငါစီစင်းတဲ့ခါမှာလဲအရောက်စီတိုင်းပေါ်နဲ့အသက်ဖြည့်ရအလင်းဖြစ်စေပါနှုတ်ကပတ်တော်ရှင်သခင်ယေရှုအချိန်တိုင်းဒီအချိန်တိုင်းကိုပေးသနာရတဲ့ကိုရောနာမသာယုံကြည်ပါစေကျွန်တော်၏အသက်တာထဲမှာလဲကိုရောတည်တည်ဖြစ်၍ဤအသင်းတော်ကျမ်းနာသူအရောက်စီတိုင်းမှာလဲကောင်းသောမြေနှုတ်ကပတ်တော်မျိုးစေ့ဒီအစ်ပြပင်ပေါ့၍30 60 100တန်းအောင်ဘွားများ၍ကောင်းကြီးဖြစ်စေပါမြေချောင်းရောက်ရတဲ့ကိုအချိန်တိုင်းကိုစက္ကန့်အနံ၍တခင်ယေရှုနာမ၌ဆုတောင်းကြပါ၏ဖဖျာအာမင်အာမင်ကျေးဇူးတင်နေဒီနေ့ချေမင်းကလည်း intro ပြောသွားပြီးဖြစ်ပါတယ်နော် calling ပါလေနော်ခေါ်နေတဲ့အကြောင်းဒီဘသူကခေါ်လဲဆိုရင်ဖျားသခင်ကခေါ်တာဖြစ်တယ်ဆိုတော့အစပြုသူကတော့ဖယားသခင်ပါပဲလို့နော်အင်နီရှီယေတာကဖယားသခင်ပါပဲလို့နော်ကျွန်တော်တို့ကဒီကျွန်တော်တို့အစပြုတဲ့ဖယားသခင်ကိုမေ့တတ်တယ်ကျွန်တော်စူးစမ်းလို့ရတယ်ကျွန်တော်တတ်ဆွမ်းနိုင်လို့ရတယ်ကျွန်တော်ခွန်အားကြောင့်ကျွန်တော်ဖြစ်တည်နေတယ်ဆိုပြီးတော့မေ့တတ်ပါတယ်ဒါတော့အပြစ်မဟုတ်ဘူးဒါပေမဲ့ဒီနေ့ပြန်ပြီးတော့အင်နီရှီယေတာအစပြုသူကဖယားသခင်ဖြစ်ပါတယ်လို့နော်ဆိုတော့ကျွန်တော်တို့မချစ်တတ်ပါဘူးချီးချစ်ချင်းမြတ်တာကဘုရားသခင်ကဆက်ချစ်ပြီးတော့သူ့ရဲ့ရှိခိုးမြတ်တာနဲ့ပဲကျွန်တော်တို့ဘုရားသခင်ကိုပြန်ချစ်ချင်းဖြစ်ပါတယ်လို့နော်ယောဟန်အခန်းကြီး6ယောဟန်ခရစ်အခန်းကြီး15မှာလည်းပြောထားပါတယ်အငယ်16အဲ့ဒီမှာသင်တို့ဟာလည်းငါ့ကိုရွေးကောက်တော်မူတယ်မဟုတ်ဘူးရွေးကောက်တယ်မဟုတ်ဘူးရွေးကောက်တာမဟုတ်ဘူးတဲ့ငါကသင်တို့ကိုရွေးကောက်တာတဲ့နော်ဆိုတော့ကျွန်တော်တို့ကိုရွေးကောက်တာဆိုတာတေချာပဲနော်ကျွန်တော်တို့ကိုလက်ရွေးစင်ပေါ့နော်ရွေးကောက်တာဖြစ်တယ်ဒါပေမဲ့မရွေးခင်တော့လဲတောင်းပြောင်းပေါ့နော်အများကြီးတလောကလုံးမှောင်မိုက်ထဲမှာကျွန်တော်တို့ရှိနေတယ်အဲ့ဒါကိုအရင်ဆုံးကသူကခုနခွဲခန့်ပြီးတော့မှတ်သားပြီးတော့ဘုရားသခင်ကအလုပ်လုပ်တာလဲတွေ့ရပါတယ်ကျမ်းစာထဲမှာလीနော်သူကအများကြီးတဲ့ကနေတွေ့တယ်သူကမောရှိကိုနော်အေးကိုလဲတွေ့တယ်ဥပမာပြောတာလीနော်သူအများကြီးကနော်အေးကိုတွေ့တယ်သူတို့မိသားစုလွတ်မြောက်သွားတယ်အဲ့လိုပဲအာဗြဟံကလည်းဒီဖျားမသိတရားမသိအဲ့ဒီလောကကြီးခင်းတဲ့သူကိုတွေ့ပြီးတော့ရွေးကောက်ခေါ်ပြီးတော့ခေါ်ထုတ်ပြီးတော့သူကိုရွေးကောက်ပြီးတော့သူကိုအတုံးပြုတ်သွားတာပဲနော်သူကိုတုံးသွားတာပဲဒီလိုပဲကျမ်းစာထဲမှာအဲ့လိုအများကြီးတွေကခေါ်ထုတ်သွားတာအများရှိပါဒါကအဲဒီမဟောင်းခင်မှာဖျားတခင်ကအလုတ်လုတ်ပုံဖြစ်ပါတယ်သူချင်းကိုသူကခေါ်သွားတယ်ဆိုတော့ခုနချက်မဲအများကြီးပြောတော့ပါတယ်ကျွန်တော်တို့ခေါ်သွားတယ်ဒါကတော့ကျွန်တော်အကျိုးပေါ့လေနော်ဒါပေမဲ့ calling နဲ့မပြီးသေးဘူးအဲ့ calling ကခေါ်နေတယ်ဆိုတော့ကတော့ကျွန်တော်တို့ဘာကိုပြောချင်လဲဆိုရင်ကျေးဇူးတော်ပဲနော်ဒါက lesson ပြီးခဲ့တဲ့ဘက်ကဆရာလည်းအများကြီးဝေခွန်းတော့ပါတယ်နော်ကျေးဇူးတော်အဖြစ်ပဲကျွန်တော်ဒါ lesson ဒါပေမဲ့ lesson တခုတည်းမပြောပါဘူးဆရာကနောက် priceစူလတ်ပေးတယ် reward ပေးတယ်အဲ့ဒါကရွေးကောက်ခြင်းရွေးနှုတ်ခြင်းเนาะအဲ့ဒီထဲမှာစူလတ်ပေးတော့ခြင်းဖြစ်တယ်ဒါကဘုရားသခင်အလုပ်လုပ်တယ်ဘုရားသခင်အလုပ်လုပ်တော့ကိုကျွန်တော်တို့နည်းနည်းလေ့လာတဲ့အခါမှာ God does not call qualify ဘုရားခင်ဟာ qualify အရေးချင်းပြည့်စုံတဲ့သူပြည့်စုံတဲ့သူအရေးချင်းရှိတဲ့သူပြည့်စုံတဲ့သူကိုမခေါ်ပါဘူးတဲ့ God does notGod qualify the call ဘုရားသခင်ကသူခေါ်တဲ့လူတွေကိုသူကပဲ equip လုပ်ပေးတယ်သူကပဲအရေးချင်းဖြည့်ပေးတယ်သူကပဲဖြည့်ပေးတယ်ဖြည့်ပေးတယ်ဖြည့်ပေးတယ်သူပဲအစီအစဉ်ပြီးတော့သူအပို့ပေးတယ်အဲအကြောင်းဘုရားသခင်အလုပ်လုပ်တာကပြောင်းပြန်ဖြစ်တယ်အဲအကြောင်းအဲ့ဒါကိုကျွန်တော်တို့ဒီနေ့ဆင်ခြင်ဖို့အကျိုးပြောခြင်းဖြစ်ပါတယ်လို့နော်ဆိုတော့ qualify ဖြစ်တဲ့လူက
ကျွန်တော်တို့လောကမှာပဲရှိပါတယ်ဒီတယောက်ကဘာအရေးချင်းရှိလဲအင်တာဗျူးလုပ်တယ်အရေးချင်းမပြည့်မီလို့ရှိရင်လက်မခံဘူးအလုပ်လက်မခံဘူးတခါတလေအလုပ်ထမလုံးရင်းလုံးရင်းနဲ့ unqualified ဖြစ်တဲ့ခါကျတော့လဲမပြည့်စုံတဲ့ခါမှာထုတ်ပစ်လိုက်တယ် pro promotion ဟိုကကာလာပေါ့နော်အဲ့ဒီအကျိုးအတုံးလားအတွင်းမှာသူတို့ကမကြိုက်ရင်လည်းဖြုတ်လိုက်တယ်ဒါကလူကြီးအလုပ်တဲ့အလုပ်ဖြစ်ပါတယ်နော်စာကြောင့်ဖရာသခင်ကဖရာအလုပ်လုပ်တယ်ဖရာရဲ့အကြံစီကမိုးကောင်းကင်ထက်မှာရှိပြီးတော့မြင့်တယ်လူတဲ့လူကြီးရဲ့အကြံကဖရာအကြံနဲ့ပြောင်းပြန်ဖြစ်တယ်ဘာမှမဆိုင်ဘူးဆိုတော့အဲ့ဒါကိုလည်းနားလဲရတယ်ဒါကြောင့်မိမိရဲ့အစီအစဉ်မိမိရဲ့ခံစားချက်မိမိရဲ့တည်ခြင်းတက်ခြင်းနဲ့ဒီလောကမှာနေလို့ရှိရင်ကျွန်တော်တို့ဆုံးရှုံးမှုဖြစ်တယ်ဖရာသခင်ရဲ့အကြံစီဘာလဲဖျားချင်းရွေချက်ပါလေဖျားခင်အလိုတော်ကကျွန်တော်ပုံဘလို့ရှိလဲအဲ့ဒါကိုသိဖို့အရေးကြီးတယ်ဒါကြောင့်ကျွန်တော်ကိုယ်တိုင်ကလည်း unqualified ပဲအရေးချင်းမရှိပါဘူးဒါပေမဲ့ဖျားခင်ခေါ်တော်မူတယ်အဲ့ဒီအထက်မှာကျွန်တော်ကဝန်ခံပြီးတော့ဖျားအတန်ကိုလိုက်လျှောက်လာတဲ့ခါမှာဖျားခင်ကတစ်ခုပြီးတစ်ခုတစ်ပြေးတစ်ပြေးတစ်ပြေးဖြည့်ပေးလာတယ်ဒီအရေးချင်းတွေကိုဘုရားသခင်ကပဲဖြည့်ပေးလာတယ်ဆိုတော့အခုမြင်ရတဲ့အတိုင်းပဲဘုရားသခင်ဖြည့်ပေးလို့ပဲဒီနေရာကိုရောက်လာခြင်းဖြစ်ပါတယ်တကယ်တော့ကျွန်တော်ငယ်တုန်းကလူငယ်အစီအစဉ်ဆိုရင်ကျွန်တော်ထွက်ပြေးတယ်ကျွန်တော်အစီအစဉ်တစ်ခုခုလုပ်ခိုင်းရင်ကျွန်တော်ဘယ်တော့မှမသွားတော့ဘူးထွက်ပြေးတယ်မသွားရဘူးရှက်တယ်စကားမပြောရဘူးအဲ့ဒါအရေးချင်းမရှိဘူးဒါပေမဲ့ဘုရားသခင်ကကျွန်တော်ကိုဖြစ်ပေးတဲ့ခါမှာတတိပေးတယ်ခွန်အားပေးတယ်ဝိညာဉ်တော်နဲ့မဆရတယ်အဲဘာပြောမှလဲဆိုလဲသူထည့်ပေးတယ်ကျွန်တော်တတ်ဆွနိုင်ခြင်းမဟုတ်ပါဘူးဆိုတော့ဘုရားသခင်ရဲ့အလုတ်ကသူကကျွန်တော်တို့ကိုခေါ်နေတယ်သူရဲ့နိုင်ငံတော်အแทကိုခေါ်နေတယ်ဆိုတော့သူဘယ်လိုခေါ်တယ်လဲဘယ်လိုလုပ်နေတယ်လဲဆိုတဲ့ခါမှာဒင်္ဂါပြတဲ့ဘုရားကိုကြည့်တဲ့ခါမှာခေါင်းပန်းရှိပါတယ်အဲ့ဒီခေါင်းပန်းကတစ်ဖက်မှာခေါင်းဆိုတော့အဲ့ဒါ God ပဲဆိုတော့ပန်းကဘယ်သူလဲပန်းကကျွန်တော်ပဲလေကျွန်တော်ပဲကျွန်တော်ဝန်ခံတယ်ဖရာသခင်ကခေါင်းဖြစ်တယ်သူခေါ်လို့ရှိရင်ကျွန်တော်ကပန်းပါပဲဒါပေမဲ့ကိုယ်ရင်တစ်ခုထဲမှာအတူတူကရှိတယ်ဆိုတော့ကိုလည်းနားလဲစီခြင်းလဲဒါကြောင့်ကျွန်တော်တို့ကဖရာသခင်ကဒီရုပ်သေးရုပ်ဖန်ဆင်းတာမဟုတ်ဘူးရုပ်သေးရုပ်အနေနဲ့ကျွန်တော်တို့ကိုဖန်ဆင်းထားတဲ့ဒါမဟုတ်ဘူးဆိုတော့ကျွန်တော်တို့ကိုဖရာသခင်ကကျွန်တော်ရဲ့နှလုံးသားနဲ့ချစ်ပြီးတော့ဖရာသခင်ထဲမှာကြည်ထွားခြင်းတိုးပွားခြင်းဖြစ်ဖို့သူကခေါ်ခြင်းဖြစ်ပါတယ် unqualified ပဲဆိုတော့ကျွန်တော်တို့မသက်အခန်းကြီးကြည့်တဲ့ခါမှာရှင်မသက်ခရစ်ဝင်ခန်းကြီးကဘယင်ရှင်ဘယင်အနေနဲ့ရေးသားခြင်းဖြစ်တယ်အဲ့ဒီရှင်ဘယင်အနေနဲ့ရေးတဲ့ခါကျတော့ရှင်ဘယင်အနေနဲ့ရေးထားတဲ့ကြောင့်ရှင်ဘယင်ရဲ့တိုင်းနိုင်ငံရှိတယ်ဖိယန်တိခင်ရဲ့နိုင်ငံတော်ရှိတယ်ကောင်းကင်နိုင်ငံတော်ရှိတယ်ဆိုတော့အဲ့ဒီရှင်ဘယင်အုပ်စိုးတဲ့နိုင်ငံတော်အကြောင်းကိုအများဖြင့်ပြောထားခြင်းဖြစ်ပါတယ်လို့နော်ဆိုတော့ဒီနိုင်ငံတော်အကြောင်းကိုကျွန်တော်တို့အနေနဲ့ဆင်ခြင်မှုဖြစ်ပါတယ်နော်ဆိုတော့ဒီမတ်သဲခရစ်ဝင်ကျမ်းအခန်းကြီးကိုဘသူရေးလဲဆိုရင်မတ်သဲပါပဲမတ်သဲအခန်းကြီးရှင်မတ်သဲကိုဒီမတ်သဲဆိုတဲ့ပုဂ္ဂိုလ်ရေးတယ်သူ့နာမည်ကလေဝိလို့လည်းခေါ်တယ်ဒါပေမဲ့လို့သူကအခွန်ခံဖြစ်တယ်တစ်ချိန်လုံးကပေါ့နော်အခွန်ခံဖြစ်တယ်ဆိုတော့တည်တဲ့အတိုင်းပဲလူမုံများတယ်unqualified ပဲဘာအရေးချင်းမှမရှိဘူးအချင်းစရိတက tax collector ဆိုတော့တည်တဲ့အတိုင်းပဲလေလူတွေကယွန်းရှာတယ်ဒါပေမဲ့တည့်ရကြတော့သခင်ယေရှုကမြေပေါ်သာသနာပြုတဲ့အခါမှာမတ်သဲကိုဒီအခွန်ခံတဲမှာတွေ့တယ်တွေ့တဲ့အခါမှာငန်းတော်လိုက်ခဲ့ပါလို့ခေါ်တယ်ခေါ်နှခါမခေါ်ရဘူးတခါတည်းလိုက်ခဲ့တယ်မတ်သဲကသိမကြဘူးသူကပဲညစာနဲ့ဧခံတဲ့ခါမှာသခင်ယေရှုနဲ့တွေ့သွားပြီးတော့သူတပည့်တော်ဖြစ်သွားပါတယ်လို့နော်သူ့ကိုမတ်သဲကိုဒီမတ်သဲချမ်းကိုရေးသားတယ်ဒီအခွန်ခံမတ်သဲအခွန်ခံမတ်သဲလေဝိဆိုတဲ့ပုဂ္ဂိုလ်ဖြစ်တယ်ဆိုတော့ဘုရားသခင်ကပဲအစပြုပြီးတော့သူပဲ qualify လုပ်ပေးတယ်ဆိုတော့ကိုကျွန်တော်အကျိုးပေါ့လေနော်ဆိုတော့အခွန်ခံမတ်သဲကအဲ့လိုပဲလေသူ့အနေနဲ့ကတော့မပြည့်စုံဘူးဒါပေမဲ့ဘုရားသခင်ကသူတို့နဲ့သူစားတော့တဲ့ခါမှာပါရီရှဲတွေကအပြစ်ပြောတော့အာမင်းတို့ဆရာတွေကအပြစ်သားတွေလူဆိုးတွေ
မကောင်းတဲ့လူတွေပဲပေါင်းနေပါလားကဲ့ရဲ့ပြစ်တင်ရှုံချက်ဒါကိုသိတယ်ဘုရားသခင်ဘုရားကဘာပြောလဲနာတော်သူကစေတမအလိုရှိတယ်တန်ဆောင်းတဲ့တန်မာတဲ့လူကစေတမမလိုဘူးတဲ့ဆိုတော့ဒီအခွန်ခံမတဲ့တို့ကလည်းအပြစ်သားတွေဖြစ်တယ်သူတို့ကသူတို့နာမန်သိတယ်သူတို့ဖြန်းနာနေမှသိတယ်သူတို့မချမ်းမှန်းတော့သိတယ်စေတမကိုလိုအပ်လို့သူတို့ရောက်နေတယ်ဒါပေမဲ့ကိုယ့်ကိုချမ်းမှတယ်ထင်တဲ့ဖာရိရှဲတွေကမလာဘူးကိုယ့်ကိုတော့ချမ်းမှတယ်ထင်တယ်တကယ်တော့သူတို့ကပူဆိုးတယ်အဲသူတို့လည်းအတူတူအနူတူပါပဲဒါပေမဲ့သူတို့ကသခင်ကိုမလိုဘူးလေချမ်းမှတယ်ဆိုတော့ကျွန်တော်အထက်မှာဒီနေ့မနာမကြမ်းဖြစ်ပါတယ်လူတိုင်းကတစ်ခုခုတော့ဖြားနာနေတာစိတ်ထဲမှာဝိညာဉ်ထဲမှာဒါကိုဒီနေ့ကျွန်တော်တို့ physician ခြေသမားဖြစ်တဲ့သခင်ယေရှုကိုကျွန်တော်တို့အမြဲတမ်းလိုအပ်တယ်ဆိုတော့အဲ့ဒါကိုပြောရင်းနဲ့ဒီနေ့ကျွန်တော်တို့ကိုဘုရားသခင်ကတဏှာကိုဆွဲခေါ်နေတယ်ဆိုတော့ကျွန်တော်ပြောမဲ့ခေါင်းစဉ်ကဒီနေ့ဝတ်လုံဖြစ်ပါတယ်ဆိုတော့ဝတ်လုံကဘာဝတ်လုံလဲဆိုရင်မင်္ဂလာဆောင်အဝတ်ပေါ့နော်မင်္ဂလာဆောင်ထဲမှာဝတ်တဲ့အဝတ်လုံဖြစ်ပါတယ်အဲ့ဒီအကြောင်းကိုကျွန်တော်ဝင်ကအနေငယ်စီစဉ်ချင်တယ်ဒီဝတ်လုံကဖျားသခင်ရဲ့နိုင်ငံတော်ထဲမှာပြောနေခြင်းဖြစ်တယ်အဲ့မင်္ဂလာဆောင်ဝတ်ဆောင်ကနိုင်ငံတော်ထဲမှာရှိတဲ့အကြောင်းအရာလည်းဖြစ်တယ်နောက်ပြီးတော့အဲ့ဒီရှင်မတဲ့ဖြစ်ဝင်ကြံတယ်မှာသူတို့ကဘာပြောလဲဆိုရင်နိုင်ငံတော်နဲ့ကောင်းကင်နိုင်ငံတော်နဲ့ဆိုင်ဖျားသခင်ရဲ့နိုင်ငံတော်နဲ့ဆိုင်တဲ့အကြောင်းအရာကမဿဲအခန်းကြီးမဿဲအခန်းကြီး27အငယ်33မှာစပြောထားခြင်းဖြစ်ပါတယ်ဆိုတော့အဲ့ဒီမှာဘာပြောထားလဲဆိုရင်မင်္ဂလာဆောင် oh sorry မတ်သက်အခန်းကြီး27အငယ်33မှာဒီစပြစ်ဥယျာဉ်နဲ့ဆိုင်တဲ့ဥပမာစပြစ်ဥယျာဉ်နဲ့ဆိုင်တဲ့ဥပမာကိုပြောတယ်အဲ့ဒီစပြစ်ဥယျာဉ်နဲ့ဆိုင်တဲ့ဥပမာကဘာလဲဆိုတော့အင်ရှင်တယောက်ကတဲ့စပြစ်ဥယျာဉ်ကိုစိုက်ပျိုးတယ်တဲ့အဲ့ဒီစပြစ်ဥယျာဉ်စိုက်ပျိုးပြီးတော့ဆောင်ရမ်းတွေကိုလည်းခတ်ထားတယ်ဟိုအကာအသားအစည်းပေါ့နော်နောက်ပြီးတော့စပြည့်ရေကိုကြိတ်ပြီးတော့အရေထုတ်ဖို့စိုက်ပျိုးထားတဲ့ခြံတွေကိုစောင်းလျှောက်ဖို့အလုတ်သမားယုံတွေတဲတွေဆောက်ထားတယ်ဒါပေမဲ့အဲလိုအားလုံးအစီအစဉ်လုပ်ပြီးပြီဆိုတဲ့အခါကျမှအဲ့အင်ရှင်ကတနေ့ရက်တနေ့တရက်ချားကိုထွက်သွားတယ်ထွက်သွားတော့အခါကျတော့နှစ်တနေ့နေ့နဲ့အနေငယ်ကြားတဲ့အခါမှာသူပြောသူ့ရဲ့တပည့်တွေကိုနော်သူ့ရဲ့တပည့်တွေကိုတွားခိုင်းတယ်ဆိုတော့တပည့်ဒီသွားတဲ့ခါမှာသူတို့ကိုလက်မခံဘူးမောင်းထုတ်တယ်ရိုက်ပုတ်တယ်ချိန်မောင်းတယ်တပ်ဖြတ်ပစ်လိုက်တယ်တန်ရာအနာရအောင်လှုပ်ပစ်လိုက်တယ်လက်မခံဘူးဆိုတော့အဲ့ဒီအင်ရှင်ကဒါဆိုတော့မဖြစ်ဘူးကျွန်တော်ရဲ့သူ့ရဲ့သားတော်ကိုသားတယောက်ကိုသားအရင်းကိုလွတ်လျင်တော့သားအရင်းကိုလွတ်ရင်သူတို့ကအာနာပြီးတော့အာနာပါနာပြီးတော့ပြန်ပါပဲဆိုပြီးတော့တာအရင်ကိုလွတ်တဲ့ခါပူဆိုးတော့ဗောတာအရင်ကိုတွေ့တဲ့ခါမှာပါလို့လဲဆိုရင်ဒီတာကတဲ့အမွေခံမဲ့တာဖြစ်တယ်တဲ့ဆိုတော့အမွေခံမဲ့တာကိုကျွန်တော်တို့ကမြန်မြန်တတ်ပြီးမှကောင်းမယ်တဲ့ပြီးတော့အမွေကိုလုရအောင်တဲ့ဆိုတော့အဲ့ဒီတာကိုချန်ပီယံကိုခေါ်ထုတ်ပြီးတော့သူတို့ကချန်ပီယံကိုခေါ်ထုတ်ပြီးတတ်ပြစ်လိုက်တာဆိုတော့သခင်ပြောထားတဲ့အဲ့ဒီစကားကနောက်ဆုံးတော့အဲ့ဒီအင်ရှင်ကပြန်လာတဲ့ခါမှာဒီငယ်သားတွေကိုဘာလုပ်မှလဲတဲ့ဆိုတော့ဟောသူတို့ကိုရှင်းပြမှာဗောတဲ့သူတို့ကိုရှင်းပြမှာဗောပြီးတော့နိုင်ငံတော်အခြားတော်သူတယောက်ကိုဒီအတီးအပွင့်တွေကိုခံစားဖို့အတွက်တခြားလူငါးတယောက်ကိုငှားပေးမှာဗောတဲ့ဟုတ်တယ်ဆိုတော့အဲ့ဒီဥပမာကသခင်ယေရှုသူကိုယ်တိုင်ဖျားသားဖြစ်ပြီးတော့ဒီလောကကိုကြောက်လာတဲ့ခါမှာသူကဒီခြံသူကတပ်ပစ်လိုက်တာပေါ့နော်တရားကိုလက်ဝကတံပါအတိခံရအကြောင်းကိုသူဥပမာပြောခြင်းဖြစ်ပါတယ်ဒါကဓမ္မဟောင်းခေတ်မှာဆိုတော့ဒါကဣသေလလူမျိုးသူ့ရဲ့လူမျိုးရင်းနော်
သူ့ရဲ့လူမျိုးရင်းထဲမှာကောင်းကင်နိုင်ငံကိုနှုတ်ယူလိုက်တယ်သူတို့စီသူတို့လက်ထက်ကနေနှုတ်ယူလိုက်တယ်နှုတ်ယူလိုက်ပြီးတော့သူတို့ကိုမပေးတော့ဘူးဆိုတော့ဘသူ့ပေးလဲဆိုတော့ဒီအခြားသောလူမျိုးပေါ့နော်တပားမျိုးသားတွေတပားမျိုးသားတွေကိုကျွန်တော်တို့အဖြစ်ဒီဣတိရဲ့လူမျိုးကြီးပုံကန်ချင်းအဖြစ်ဣတိရဲ့လက်လူမျိုးကြီးသူ့လူမျိုးကြီးကလက်မခံတော့ကြောင်းကျွန်တော်တို့ကဒီယေရှုကိုခံရတယ်ဆိုယေရှုတော်အဖြစ်ကျွန်တော်တို့ကသူ့ရဲ့နိုင်ငံထဲကိုဝင်ခွင့်ရတယ်ဆိုတော့ကိုရှမသဲခရစ်ဝင်ခန်းကြီး22အမှပြန်ပြောထားတယ်တဖန်ယေရှုသည်ဥပမာကိုဆောင်၍ပရိသတ်တို့အားမိမ့်မက်တော်မူသည်ကတဲ့ကောင်းကင်နိုင်ငံတော်သည်မိမိသားအဖို့ထိမ်းမြားမင်္ဂလာဆောင်ပွဲကိုစီရင်တော်မင်းကြီးနဲ့တူ၏တဲ့အဲ့ဒါလေနိုင်ငံတော်နဲ့ဆိုင်တဲ့ဥပမာတစ်ခုနောက်တစ်ခုဖြစ်ပါတယ်ကဲ့ရက်ပဲမဿဲအခန်းကြီး21နဲ့22မှာပါတဲ့ဥပမာတစ်ခုကကဲ့ရက်ပဲတစ်ခုကစပိစပိချံဆောင်ဒီရဲ့ဥပမာဖြစ်တယ်လို့22အငယ်24မှာရေးထားတဲ့ဥပမာကပါလဲဆိုတော့အဲ့ဒီကောင်းကင်နိုင်ငံတော်မှာရှိတဲ့မင်္ဂလာဆောင်ပွဲအကြောင်းအဲ့ဒါကိုရည်ထားခြင်းဖြစ်ပါလေတကယ်တော့ဒုတိယကောင်းကင်ဘုံမင်္ဂလာဆောင်ပွဲကကြတော့ကျွန်တော်တို့လှုပ်ဆောင်ခြင်းမဟုတ်ဘဲနဲ့လှုပ်ဆောင်ခြင်းမဟုတ်ဘဲနဲ့ခေါ်ခြင်းခေါ်သွင်းခြင်းခံရပြီးတော့ကျွန်တော်တို့ကယေရှုတော်တက်တက်နဲ့အဲ့ဒီနိုင်ငံတော်ထဲကိုဝင်စားရတဲ့အခွင့်ရှိတယ်ဆိုတော့ပြခြင်းဖြစ်ပါတယ်ဒါက20နှစ်မှာပါတဲ့ကောင်းကင်ဘုံ20နှစ်မင်္ဂလာတော့ကျွန်တော်တို့ကယေရှုတော်ကာလအလွန်ဒီမီလီနီခစ်အတွက်ကြိုတင်ပြီးတော့ပြောထားတဲ့ဥပမာဖြစ်တယ်ဟုတ်လားယေရှုတော်အဖင်ကျွန်တော်တို့ကရောက်ရတယ်လေဒါပေမဲ့မာသဲ27မှာခုနဥယင်ဆောင်ဆိုတာကတော့ဟိုပညာတရားခစ်မှာပညာတရားခစ်မှာခံရတဲ့အရာဖြစ်တယ်အဲ့မှာစူးစမ်းခြင်းလှုပ်ဆောင်မှုရှိတယ်ခြံစိုက်တယ်လှုပ်အားရှိတယ်လှုပ်ဆောင်ရတယ်ဆိုတော့အဲ့ဒီမှာအမွေဖြစ်တဲ့အမွေခံထိုက်တဲ့ခရစ်တော်ကသူတို့ခြံဆောင်တည်းရဲ့တပ်ပစ်လိုက်တဲ့အတွက်ကြောင့်နော်အဲ့လိုတပ်ပစ်ရင်အမွေရမယ်လို့သူတို့ထင်နေမရဘူးဆိုတော့ကျွန်တော်တို့တပားအမျိုးသားကြီးကဒီဣသရေလလူမျိုးနားမထောင်တဲ့အတွက်ကြောင့်ကျွန်တော်တို့ကယေရှုတော်တက်တဲ့နဲ့နိုင်ငံတော်ကိုမင်္ဂလာဆောင်ပွဲကိုဖိတ်ခေါ်ခြင်းခံရပါတယ်လို့နော်။ဒါယေရှုတော်တက်တယ်ပဲ။ဆိုတော့အဲ့မှာရှမတဲ့ခရစ်ဝင်ခန်းကြီးမှာပါဆက်ရည်လဲဆိုတော့သူကြောင့်ငါဆိုဒီကဖျားသခင်နိုင်ငံတော်ကိုတင်တို့မှနှုတ်၍နိုင်ငံတော်ဤအတီးကိုတီးအံ့တော်ငါလူမျိုးအားပေးတော်မူတန်းတယ်ဆိုတော့မတဲ့ခန်းကြီး27:43မှာအဲ့လိုပြောထားတယ်။ဆိုတော့မင်းတို့အတုံးမချလို့ပြောချင်တာကနိုင်ငံတော်ရဲ့အသီးကိုတည်ရတော့ကလူမျိုးအားပေးရလက်တန်းဆိုတော့လူမျိုးဆိုတာကဂျန်တိုင်းတော့ကျွန်တော်တို့ဖြစ်တယ်ကျွန်တော်တို့ကယေရှုတော်တက်တက်ပဲခံစားခြင်းဖြစ်တယ်ကျွန်တော်တို့တော်လို့ကောင်းလို့မဟုတ်ဘူးဆိုတော့တပားမျိုးသားတို့ပဲပြောင်းခြင်းဖြစ်တယ်ဆိုတာကအဲ့ဒီခေါ်တော်မူသောခေါ်တော်မူခြင်းယေရှုတော်ကိုတင်တို့ဒီခံရသည်နှင့်အထိုက်အလျောက်ရှင်းဆောင်မိအကြောင်းတခင်ဖျားအတွက်ကြောင့်အချင်းခံရတော့ငါပေါ်လူဒီငါဒီတင်တို့ကိုတိုက်ထုနိုးစော်ဤဆိုတော့အဖက်လေးတက်မှာပြောထားတယ်တမန်တော်ပေါ်လူကခေါ်တော်မူခြင်းယေရှုတော်လို့ပြောတယ်ခေါ်တော်မူခြင်းယေရှုတော်တဲ့ကျွန်တော်တို့ခေါ်နေတယ်အရင်ဆုံးတော့ခေါ်တာပဲနော်အရင်ဆုံးတော့ခေါ်နေတာပဲဒါပေမဲ့ကျွန်တော်တို့ကတုံးခဲမလိုက်ဘူးဘလောက်ပဲပြောပြောမလာဘူးမတိတဲ့လူကလည်းမတိတဲ့အလိုက်နေတယ်တိတဲ့လူကလည်းတိတဲ့အလိုက်ပဲနေတယ်ဆိုတော့ကကျွန်တော်မလာဘူးရတယ်ကိစ္စမရှိဘူးဘုရားသခင်ကကျွန်တော်တို့ကိုရုပ်သေးရုပ်ဆက်ရုပ်မဖန်ဆင်းဘူး robot မဖန်ဆင်းဘူးဆိုတော့အဲ့ဒီမှာခေါ်နေတဲ့ယေရှုတော်တွေကိုရှိပါတယ်တဲ့နော်ခေါ်နေတဲ့ယေရှုတော်ကိုရှိတယ်ဆိုတော့တမန်တော်ပေါလုကအေဖက်၄တက်မှာကျွန်တော်တို့ကိုတပါးမျိုးသားတွေကိုပေးနေတယ်ဆိုတော့ကိုပြောတယ်ဒါကြောင့်မတ်သဲအခန်းကြီး22အငယ်10ရောက်တဲ့အခါမှာပြောလဲဆိုရင်လူလင်တို့ဒီတဲ့လမ်းများတို့ထွက်သွား၍
gong ma gong, tweet me at all do bondo go, su we see we, wedo night, a pee, shilly, eat, no, daga, shimade crime can in the sending and get the sayo de come, pipare, draw, lam yo songo, lanjo, lanjago, doare, Pablo doale, zuroka, Eddie, shimbian, minjiga, do that make la song that, along pinsin, ha bibi, sado voya, go, long pinsin, ha bibi, dabi me. A special paytah de luya, dia mama lao, who gaysa she, di gaysa she, a jumpia, and no way tad and chando, mingla song, ome, bagaysa she, then yaga malaja wood, dana, minya say sura or no, to Alan, three Sunday, superior, gone in that, your chip, your tabby, sabo, send this be coba also, dog cordole, and the lobe, Bianbido, Jane Mombio, Bianbido, Mountu later, Lemakamu. ต้องขอได้อยู่แล้วยายปุ้นน้องสงตับปิดเลยที่ผิดเลยสรุปบาเปียวฉินเลยส่วนเอ้อล่ะก็ตะมะฮ้องขึ้นมาอุ้ยสอแท้กันเนี่ยอตุตุบาเว้ตะมะเตแท้มาแล้วตะมันดอดีตั้วเลยเนาะตะมันดอดีตั้วเลยตะมะฮ้องมาတော့โปรเฟทดีตั้วเลยโปรเฟทตั้วเลยตับปิดเลยล่ะเว้อะคู่ตะมะเตมามิงลาซองปวยတော့ตะขอเลยตอกขอเลยตับปิดเลยผิดซี้ปิดเลยอตุตุบาเว้ยิ้นเป่ฉิงก็တော့ အခုမှညင်းပယ်တာမဟုတ်ဘူးဟိုးပုံကတည်းကညင်းပယ်နေတာပဲဖြစ်တယ်ဘသူကညင်းပယ်လဲဆိုရင်သူ့လူမျိုးကယူရလူမျိုးတွေကိုယ်တိုင်ညင်းပယ်ခြင်းခံရတဲ့တိုက်တောင်းအမြင့်အဲတိုက်တောင်းစွန့်ပယ်ခြင်းခံရတဲ့တိုက်တောင်းအမြင့်တိုက်တောင်းဖြစ်တဲ့တိုက်တောင်းကစွန့်ပယ်ခံတဲ့ကြောက်ကတိုက်တောင်းဖြစ်တယ်သခင်ယေရှုပြောချင်တာစွန့်ပယ်ခြင်းခံရတယ်တဲ့နော်ဒါပေမဲ့ယေရှုတို့ခံရတာဒီလမ်းကြိုလ
看接触到看一下的，是吧？八百皮皮的呢，现在都也，都也明白清讲，现在这个你呢，接触到在靠近看一下是吧？明兰上那个微毛白皮的，都难靠那个，现在我 OK 吧 ？Yes， 现在我都保住了。要问到了呗，哎喽，所以说俺能够配合吧嘞，喏，特别们，哎，我弄的苦个西边哟，所以说，所以说的，弄的苦个是要么我就是看你高嘛，来讲那个拍下来看嘛，啊，面看下乌，啊，面看下乌，所以伊他嘞，那个又难看下乌，所以伊他嘞，那苦西嘞，所以说。有嘛？我话就是看你过年那些，那些，那老嘛，哎，俺们看一下，我们过的，俺们地看看的，那地看到目的，蛮灵的，阿别表白起的你的，俺们那些都奇妙间阿婆变现到目的，个有那都看一下，我们的很多，有的阿没有都天嘛蛮好不？特巴没有达到天嘛，哎，不要拍，哎，特巴没有达天嘛，我讲侬啊，个有难看呀，乌皮的，所以个，有嘛看你过那些多嘛，其他的，所以，阿面多拍啦，阿面多看呀，拍哪个咯？的 ，Israel 六秒，九六秒的皮的，都是什么？阿面多的，一样多的指标来弄，皮西种皮西钱的，看的呢，一样龙血的水呢，他呢，懂吗？讲到如果儿童接受表情的拍下片的，这个大哥拿来呀？讲到如果个有拿到看呀，欧片的是吧？各个来得力呀吧？喏，拍下听下个有拿了，真不稀的。拍下听下个有拿个，讲到对嘛？他玩片的，但讲讲到如果送胸前都没要问，那个有拿这个压价的，喏，哎呀，我讲到拍下听下个有拿的，不老讲的是吧？拍的想拍的没有？波拉的，咱们阿古瓜讲到都西新部在底下个讲到有一套相片的，大家不要拍好些个把表来说了，不要拍好些数的啊单的，好些一讲啥拉的卡的，我一路么好多，如果我一路好一，我也考米，没吃到都都都米，没吃到都都米个来，啊吃都我考米的，大家讲到都大把没有的。你接受不到看样的，是吧？俺就没有好不，讲到这个，
ตบ้าမျိုးသားဖြစ်တယ်သူ့လူမျိုးကယုဒမျိုးဆိုပါတော့တို့ကိုမချစ်တော့ဘူးမသိရောငါမသိတဲ့လူကိုငါခေါ်မယ်ယေရှုပြုမယ်ဆိုတော့ကျွန်တော်တို့ဒီယေရှုပြုခြင်းကိုကျွန်တော်မမြင်တတ်လို့ရှိရင်ကျွန်တော်ဆုံးရှုံးတာပဲဖြစ်တယ်ဆိုတော့ဒီနေ့ဒီရတလောက်ကောင်းတဲ့အရာကိုကျွန်တော်ကခံစားရတယ်ဆိုတော့သူတပါးကိုလည်းပြောချင်တယ်သူတို့မရလည်းရစေချင်တယ် ตุรบาวเลยยาสิชินะตุรบาวเลยยาสิชินะกูไรกูจะอฉิญอยู่ภิ้วตั้วเลยทําไมอติป่วนน่ะเวยบดุมันละไม่คันจิบลอกๆขอก็ไปกูก็ติ๊อกยะๆนิ๊อกยะๆซวยขอเนี่ยเออแล้วจองจนเราก็อาเนี่ยกูโกดรไม่อยากกูเนาะเปียงเล้บ่ก็รอพยาทิคินอ่ะตัดไหนมาဖြစ်ไปเลยเนาะแล้วจองมิงลาซองเยอุสามะปาดามะปาดากูนอกตะคอกเปียงนอกเดเซนเต็ดไปแล้วเปียวมา ဆိုတော့ကျွန်တော်တို့ခေါ်လိုက်ပဲအခါမှာကျွန်တော်တို့ကမင်္ဂလာဆောင်ပွဲကိုရောက်ပြီးရောက်တဲ့အခါမှာမင်းကြီးကမင်္ဂလာဆောင်ပြင်ပနားမှာနားတဲ့အခါမှာသူကလာကြည့်တဲ့အခါမှာမင်္ဂလာဆောင်အဝတ်မပါတဲ့လူတယောက်ကိုတွေ့ရတဲ့မင်းကြီးတည်တဲ့ရှင်မတဲ့ခရစ်ဝင်ခိုင်းနေဆက်နေငယ်ဆက်တက်မှာမင်းကြီးတည်တဲ့ပွဲနိုင်လျောင်းတော်သူတို့ကိုကြည့်ရှုခြင်းငါဝင်တော်မူသောအခါမင်္ဂလာဆောင်ပွဲဤအ
เมียหลวงมูดีก็ทุดูดีมาเปียวหน่ายไปหนีมาผีหน่ายมูถ้าแม่อวบอารมณ์มาบาดเลยตัวมาผีหน่ายมูแต่ก็ตัวผีหน่ายลุ้นสิโอเคตัวก็มาผีหน่ายกูผีหน่ายสรุปเกิดเดินเชียงอ่ะไอ้เราเปียวเชียงอะไรนะเกิดเดินเชียงวุ้นส่งตะคุกอ่ะตัวก็ยาบีได้ผีเลยตัวเกิดเดินเชียงวุ้นส่งยาบีลูกไป มิงลาสองเปรย์ก็วินโลยาวินขึ้นสี่เลยวินโลยาเลยเกิดเดินเชียงสี่บีดาพี่เลยทำไปแม่ตู้อวบมาจุ้ยบุเลยอวบมาสี่บ่าลาเปียวเลยขาดจ้ะเนาะน้าแท้มิงลาสองวุ้นส่งตะคุลูเดเรสุดที่ยังตัววุ้นส่งตะคุลูเลยตัววุ้นส่งตะคุลูเกิดเดินเชียงพิมเกิดเดินเชียงลูกพิมมาอยากดูอยากอยากสี่บียี่สิบเครดิตไปเลยเกิดเดินเชียงวุ้นส่งเลยจ้ะเนาะอยากบีบีทำไมมิงลาสองเท่ากันมาจ้ะเนาะรู้ ที่อัตวิโมสงมีชีเรขามาจันนรุโกปิมปะปิมปะอยากกูมองทุกสิ่งข้ามเองสุรนอกตะไบพับบ้างเองทุกขามินจีดีอัจฉริยันโดอาทุตุอิเลชีโกตุนนองโลงูจุ้ยเชนอันตัวเคจิเชนสี่อย่างเป็นอย่างมองไม่เท่าอยู่ตัวชาเลจ้าหูอเมนโดสีเลยเนาะ บาเบโลชาดาเลยดูสิบ้างเมงลาสองเปิดเตปุอุโสมาป่าวพี่เนี่ยสรุปเกิดเช่นโอ้สี่เลยสี่บีบีแต่เป็นแม่นอนกูรู้ดีเลยสรุปว่าจะโน้ตมาที่อุโสที่เจ้าอยากกูจีเจียมเป็นที่อะไรแต่เจ้ากรณีดูโอลาสักครั้งยี่เตะเงี้ยต้องเสียมาป่าวพี่ท่านเลยทุพยานเด็กเขียนอาพีเนี่ยเต็นดูดีเยซูคริสต์เนี่ย ดีนี่ใจอีเดนเนาะเจ้าหนูรู้ฮะยิสุคริสต์เทมาเจ้าหนูดีนี่เลยไม่ต้องจ้องเลยพยาธิกินพยาธิกินก็เทดีสิดีนี่สิเจ้าพยาธิกินเทท่าเดียวเจ้าเจ้าหนูรู้ก็ยิสุคริสต์เทมาสิเนี่ยทุกที่มูกาพยาธิกินสิ่งดมุดีอัตัยงาดูนัยปิญญามาสาวีพิมพ์มาเช่นแต่เช่นเช่นยูนุเช่นพิจดบุอีเด จันนรุโกยิสุคริสต์มาเทท่าเดียวเจ้าจันนรุโกปิญญาพิเดพิมพ์มาชิมพิเดยูนุชิมพิเดไอ้ตะขินยิสุเทมาจันนรุสี่นี่ตัวเจ้าจันนรุโกตะขินยิสุเทมากูจันนรุพิมพ์มาชิมพิเนบี redemption ยูนุเกิดจริงพิเนบีน้องปิญญาเลยเอามายาบีบีสรุปจันนรุโกพิมพ์มาบีบีเลย แต่คิดยูชูเทมาจันโรดีจำไปอย่าพิมพ์มาบีบีแต่ไม่เอร่าก็ general revelation พี่เดอทวีทวีบอกน่ะชงไปเลยแต่จันโรอาลงอ่ะพิมพ์มาตัวดูพี่เดอถ้าก็รู้ดูได้ยูชูคริสเตมาจันโรพิมพ์มาบีพี่เดอสรุปกูเอ่อยาสีน่าเลยอ่ะพี่พี่บาร์เอ็นแต่จังเอร่าก็ general revelation เรียกคนอ่ะทวีทวีอ่ะพ่อยังบอกน่ะน่าเลยเลยอ่ะ อ่ามีรูปพิมพ์มาตัวดูพี่บียิสุคริสต์อ่ะพิมพ์มาตัวพี่สุกัจจินะจินันนี่อ๋อ
ဒါပေမဲ့လို့ကျွန်တော်တို့နောက်ထပ်ဝတ်စုံတစ်ခုလို့ဒီဆိုနားလေရတယ်ဒီဟာဖြစ်တော့ဒါကြောင့်အဲ့ဒါကပါလဲဆိုရင်ပုဂ္ဂလဓမ္မဒိဋ္ဌံပေါ့နော်ဓမ္မဒိဋ္ဌံအဖြစ် generally ရတော့တကယ်တော့ကျွန်တော်တို့ဒီအတွင်းဖြောင့်မတ်ခြင်းကအထဲကနေဘုရားသခင်လုပ်ပေးတဲ့အတွင်းဖြောင့်မတ်ခြင်းကလိုအပ်သေးတယ်ဆိုတာကိုလည်းဒီမှာပေါ်လွင်တယ်ဒါကြောင့်အဲ့ဒါကပုဂ္ဂလိကဒိဋ္ဌံလဲခေါ်တယ် subjective ကိုယ်တိုင်မိမိကိုယ်တိုင်အထဲကနေဘုရားသခင်လုပ်ပေးတာကိုခံယူရှိတယ်အဲ့ဒါကြောင့်ကျွန်တော်တို့တကယ်လို့များအဲ့လိုနားမလည်ပဲနဲ့နေလဲလို့ရှိရင်အခုဒီပြောတဲ့နှုတ်ကပတ်တော်ကြီးကသခင်ယေရှုကိုယ်တိုင်လွန်ခဲ့တဲ့နှစ်ပေါင်း2000ကမြေပေါ်သာသနာမှာတေချာပြောသွားတဲ့နှုတ်ကပတ်တော်စကားဖြစ်တယ်ဘုရားရဲ့စကားတွေကမတီးမြဲတာတခုမှမရှိဘူးအကုန်လုံးတည်တယ်ပြက်ပြဲတာတခုမှမရှိဘူးအကုန်လုံးတည်တည်ကြပ်ကြပ်နဲ့ဖြစ်ပြက်နေတယ်နော်ဆိုတော့ဘုရားသခင်ကအရန်တည်ချတဲ့ဘုရားဖြစ်တယ်သူပြောတဲ့စကားတွေအံ့ဩဖွယ်ရတည်ဆောက်လောက်တာရှိတယ်နော်ဆိုတော့ဘုရားရဲ့စကားကတည်ပါတယ်အခုကျွန်တော်အံ့ဩတာကအံ့ဩတော့မဟုတ်ဘူးမှတ်သားထားပါနော်ကုရုမင်းဆိုတာရှိတယ်ဆိုရက်ဆိုရင်ဘုရင်အဲ့တပါရှိတယ်သူကဒီပါရှန်နိုင်ငံရဲ့ဘုရင်ဖြစ်တယ်။ဒါပေမဲ့ဘုရားသခင်ကသူ့ကို BC 530လောက်ကလေးကမမွေးခင်ကသူ့ကိုခွဲခန့်မှတ်သားထားတယ်။သူ့ကိုရွေးချယ်ထားတယ်။ဘလို့ရွေးချယ်လာလဲဆိုရင်ဒီဣသရေလလူမျိုးတွေကိုကျုံအဖြစ်ဖန်ဆီးပြီးတော့လေထိမ့်သိမ်းထားတာ290ပြည့်တဲ့အခါမှာသူတို့ကယေရုရှလင်မြို့ကိုပြန်တည်ဆောက်အောင်မလေ။ဆိုတဲ့အခါမှာအဲ့ဒီအချိန်မှာသူရဲ့ရွှေငွေအခွင့်အာဏာတွေပေးဖို့ကကုရုမင်းကိုဖန်ဆင်းထားပြီးတော့ဖြစ်တယ်။ရန်သူပြင်ဖြစ်ပလီစီဖျားသခင်ကအစီအစဉ်တကြနဲ့လှုပ်ထားတာနော်။ဆိုတော့ခုနပြောတဲ့အချိန်မှာကျွန်တော်နည်းနည်းကြံတော့တာကဘာလဲဆိုရင်အဲ့ဒီဘယင်ကြီးကသူရဲ့မင်္ဂလာဆောင်ပွဲအကံကျွေးမပဲကိုခေါ်တဲ့လူတွေကိုမရဘူးတယောက်မှမလာတော့ဘုရင်ကြီးကစိတ်ဆိုးတယ်စိတ်ဆိုးပြီးတော့သူကဘာလုပ်လဲဆိုရင်သူရဲ့စစ်တပ်ကိုလှုပ်ပြီးတော့ဖျက်ဆီးလိုက်အဲ့ရွာမျိုးအိမ်တွေကိုအကောင်းဖျက်ဆီးလိုက်လွန်ခဲ့တဲ့ AD 30 AD 90 AD 90ခုနှစ်မှာဘုရင်တိုက်ရောမမင်းသားပေါ့နော်ရောမဘုရင်တိုက်တပ်အဲ့ဒီဘုရင်အဲ့စစ်တပ်နော်ရောမစစ်တပ်ကိုလည်း AD 90မှာဒီဖျားသခင်ရဲ့ဗိမာန်ကြီးအကုန်လုံးဖျက်ဆီးပစ်လိုက်တယ်။ဤဗိမာန်တော်ကိုတုံးရက်ဖြိုချပြီးတော့ကြောက်ခဲများတလုံးပြီးတလုံးမဆင့်စေရအကုန်လုံးဖြိုဖျက်ပစ်မယ်။တုံးရက်တွင်းမှာငါပြန်ဆောက်မယ်ဆိုတဲ့သခင်ယေရှု။ဟာမင်းက46နှစ်လုံးလုံးဆောက်ရတဲ့ဗိမာန်တော်ကိုဘယ်လိုလုပ်ဖြိုချမှာလဲ။ဘယ်လိုလုပ်တုံးရက်တွင်းပြန်ဆောက်နိုင်မှာလဲ။နားမလည်ဘူး။ဒီဘာသာရေးသမားတွေကနားမလဲဘူးအရန်ဒေါ်သာထွက်တကယ်တော့အဲ့ဒါ prophecy ဖြစ်သွားတယ် AD 90မှာ Titus ဘိမှန်တို့ဖြိုချတာမရှိတော့ဖြစ်စီပြီလေတကယ်ပဲ၃ရက်မြောက်မှာအတင်းတော်ကို church ကိုကိုရော်တန်တန်တီဆောက်ချင်းဖြစ်တယ်အဲ့တော့မင်္ဂလာဝတ်စုံဆိုတာကမရှိဘူးဆိုတာကကျွန်တော်ဘလို့ရှင်းပြမလဲဆိုတော့ကျွန်တော်နားလေတလောက်ပါနော်ကျွန်တော်နားလေတလောက်ပြောမှာဆိုရင်နားလေစီချင်လို့နော်ကျွန်တော်တော်တော်စဉ်းစားတော်တော်ဖျားပေးတဲ့အကြံတစ်ခုရရင်တချို့ကြတော့ဒီဖြောင့်မတ်ခြင်းဝတ်စုံနှစ်ခုရှိတယ်တစ်ခုကယေရှုခရစ်တော်ကျွန်တော်တို့ကိုပေးတဲ့ဝတ်စုံဖြစ်တယ်နောက်တစ်ခုကအတွင်းထဲကနေဝိညာဉ်တော်မဆရတဲ့ဖျားလုပ်ပေးတဲ့အတွင်းထဲကနေလာတဲ့ဟာဖြစ်တယ်ဒါပေမဲ့နားမလည်နိုင်ဘူးကျွန်တော်နားလေတဲ့နည်းတစ်ခုကပါလဲဆိုတော့ကျွန်တော်ဆယ်တန်းဖြေတယ်ဆယ်တန်းဖြေတဲ့အခါကျတော့ဘာသာက6ဘာသာစာဒီကလည်းမနိုင်မနေပါတော့အရန်ဖတ်ရတယ်6ဘာသာစလုံးကိုတိုင်တပုတ်ဆွဲပြီးတော့ဖတ်ရတယ်ဘယ်အချိန်မှမအားဘူးကကိုအချိန်လည်းမရှိဘူးအားတဲ့အချိန်လည်းမရှိဘူးကစားဖို့အချိန်လည်းမရှိဘူးကျူရှင်ဆိုတာလည်းမရှိဘူးစာအုပ်တွေဝယ်ဖတ်နောက်ပြီးတော့တငယ်ချင်းတွေခုနေတော့မေတျူရှင်လည်းမရှိပါဘူးကျွန်တော်တို့ခင်မှာဆယ်တန်းဆံပွဲကအရန်ခက်တယ်အင်္ဂလိပ်မြန်မာပေါ့နော်ဘိုင်ယိုတို့မက်စ်တို့
tincha betui by but physics chemistry won shou she khan ne ba sia ri yan shou de ho no bi yo tincha de tincha tincha so na ai ri ba le geometry ro trigonometry ro so a khu kit lo ho kanan twa set di le ma shi u le tro emma cha bi yo ye paung no akong lo ya logarithm ji ya le mye lon ni twa ma ta ba khe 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 ko lo ya no tincha so le le myo law shi de algebra ro math ro no a mya ywe na me do me do tincha se ma tong mu le myo law shi de no bi yo theorem ni le a mya yi che ya theorem so geometry le theorem pythagoras theorem ka ne sa bu no theorem ka trigon bong ni le dong bong ni square bong ni no se wen bong ni bu no di sau de ya di man kan che de bu no theorem che ya lo physics led to chemistry led to biochemistry led to yan ke da da me chan lo ma su o mye da ye pi ba le na ma su like ni den chong tet ma su ye ko ko jis to jis be a jis a ye ko 8000 tet in da to la ji lo ga sao ne le chi le ka na ne ji nya de ye no chi le 8 ni bi de ye no le sin sa lo me bian ta ta bi mi phu me ji pyo tin na a lo ji lo be chan lo ga Chenan sang wo phi de khan ne win na wa to ro wo myaw ya wa de chu sang wo me kun cha ne so de kha le me kun phat lai na ti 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 so akon yi cha le okay akon ya da ma ya de ba da ro to ro pya wa de chu ro me kun che bu me chaw bu khun bu phi ko phi lo myaw ma ya de ha yi shi de tong na yi me kun chwe byan na tong na yi me kun eh da ga ba le so ro ကျွန်တော် တော်တော်များများကြည့်တာတချို့ကြတော့ကြောင်းလဲမမှန်ဘူးမတ်စုလဲမလိုက်ဘူးဘာမှလဲမရေးဘူးအမင်းဘယ်နဲ့တန်းလဲဆိုတော့ဆယ်တန်းပါတဲ့အဲဟုတ်ပြီဆယ်တန်းဆိုဆံမွေးခန်းရောက်တယ်ရောက်တဲ့ခါကျတော့သူဘာမှဖြေစရာမရှိဘူးသူစီမှာဒီမတ်စုလဲမရှိဘူးကြောင်းတက်ထားလဲမမှန်ဘူးကြောင်းကိုချင်းတော့ခွန်းခွန်းနဲ့ဆယ်ငါးရာခိုင်နှုန်းရှိတော့ဖြေခွင့်တော့ရပါရဲ့ဒါပေမဲ့မင်းဘယ်နဲ့တန်းလဲဆိုတ
chin wo song de ku ya de se san yau bi min pen de dan de se san hok ke da ba mai de ke hu di mingla song pwe ye bayin ji la sit de kha ja lo pya bi le tu wa ba ma mu phie ta di de ko ji ne hu tu myan phie de thai kon le ji de ba ko ji lai hu ba ji lai na hu mye yi pya pi yo hu wa belo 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 sa ka le di pya lo pya ni le tu ba ma ya lo tu ye ma su ri le ခိုးရေးထားတဲ့မတ်စုတို့တွေလည်းမရဘူးမရတော့အဲ့မှာအခန်းဆောင်တဲ့ဆရာကြီးကကြည့်ပြီလေဒီကောင်စာမရဘူးဒီကောင်ကိုယ်ကဖြစ်နေသူ့ဆွဲထုတ်အခန်းကြီးဆွဲထုတ်ဆွဲထုတ်တော့သူကအပြင်ကိုရောက်သွားပြီလေဒါပေမဲ့ကျွန်တော်ကတော့တေချာမှတ်ထားတဲ့ကတော့အကုန်ရေးရေးဆိုတော့ကျွန်တော်ကရွေးကောက်ချင်းခံရသွားတယ်သူမြောက်သွားတယ်ကျွန်တော်ကအဲ့ဒီဆံပွဲခန်းမှာ အောင်မြင်တော်သူဖြစ်သွားဆယ်တန်းအောင်သွားအဲ့ဒါကိုကျွန်တော်မြင်တယ်ဆိုတော့မင်္ဂလာဆောင်ပွဲတိုးတငယ်မင်္ဂလာဆောင်ပွဲထဲမှာလက်အဲ့လိုဖြစ်မှာပဲလို့နော်တလောကလုံးထဲမှာအသက်ရှင်တဲ့ကာလမှာသူကဖြောင်းမတ်တော်သူဖြစ်တယ်မှန်တယ်ငါကျေနပ်နေပြီငါသခင်ယေရှုကြောင့်ဖြောင်းမတ်တော်သူဖြစ်ပြီအပြည့်နဲ့ကင်းစင်တော်သူကိုဖရာသခင်ကအပြည့်နဲ့ ပြေသွားတော်သူပြေဆုံးဆုံးလင်းစီပြီးတော့အပြစ်ရှိတော်သူဖြစ်စေတယ်အကြောင်းကငါတို့ကိုဖြောင့်မတ်တော်သူဖြစ်စေပြီးအကြောင်းတည်းလို့ပြောတယ်ကျွန်တော်ကယေရှုခရစ်ရဲ့အသေးခံခြင်းကြောင့်ကျွန်တော်ဖြောင့်မတ်သူဖြစ်ပြီလေโอเคတကယ်ပွဲဝင်တဲ့ခါကျတော့မရှိဘူးအဲ့ဒါဆိုတော့ဘုရားသခင်ကကျွန်တော်တို့ကိုဖြောင့်မတ်ခြင်းကိုနေ့စဉ်နေ့တိုင်းနေ့တိုင်းထည့်ပေးနေတယ်ဆိုတော့အဲ့ဒါကကျွန်တော်တို
်ဖျားတဲ့ခါကျလွဲလို့ပေါ့နော်မဆုရေးတယ်ခံယူတယ်တင်ယူတယ်ဒီနေ့ကျွန်တော်တို့ဝိညာဉ်ထဲမှာလည်းဖျားခင်ရဲ့ဝိညာဉ်ကထည့်ပေးနေတယ်ဖြည့်ပေးနေတယ်အဲ့ဒါကိုကျွန်တော်လိုချင်တယ်လက်ခံတယ်ဖျားခင်ကျွန်တော်တို့ဘာပေးနေလဲကျွန်တော်ခံယူရခံတိုးတက်မှုရှိတယ်ခွန်အားဖြစ်တယ်ကြည့်အဲ့ဒါကိုပြောရခြင်းဒါကြောင့်ကျွန်တော်ကစေတန်းအခန်းထဲရောက်တဲ့ခါမှာကောင်းကောင်းဖြည့်နိုင်တယ်ရွေးကောက်ထဲမှာပါသွားတယ်
ောင်မြင်တော်သူဖြစ်တယ်တကယ်တော့ကျွန်တော်တို့ကိုကောင်းကင်မြားကြီးနိုင်ငံတော်ထဲမှာခေါ်သွင်းဒါတော့ဖျားသခင်ရဲ့စေတနာတက်တက်ဖြစ်တယ်လက်ဆောင်တက်တက်ဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ reward လိုတယ် reward ကဘာလဲဆိုရင်ရွေးကောက်ခြင်းထဲမှာပါဖို့အရေးကြီးတယ်ဆိုတော့အဲ့ဒီပြီးခဲ့တဲ့အပတ်ကဆရာလဲဝင်းခေါ်တဲ့အတိုင်းပဲကျွန်တော်တို့ reward price လက်ဆောင်အဲ့ဒါကကျွန်တော်တို့ခုနရှမ်ပိုးလို့ပြောရတဲ့မှာကျွန်တော်တို့ကျင့်ဆောင်ရမယ်ဆိုတာကျင့်ဆောင်ရမယ်ကျေးဇူးတော်ခေါ်တော်မူခြင်းကျေးဇူးတော်တော့ရပြီဒါမဲ့နင်တို့ကြင့်ရမယ်နော်ဆိုတာကကျွန်တော်တို့နေ့ရက်စဉ်တိုင်းမှာကြင့်တော့ပတ်တော်အသက်ရှင်တဲ့ဘုရားသခင်ကိုစာဖို့ဖြစ်တယ်ဆိုတော့နောက်တစ်ခုကဒီပျောက်တော်သားပေါ့နော်ပျောက်တော်သားကစစ်မှန်တဲ့နောင်သားနဲ့ပြန်လာပြီအော်ငါကတော့အဖေရဲ့ဥစ္စာကိုဖြုံးစည်းခဲ့ပြီကျွန်တော်ကမထိုက်တန်ပါဘူးတားအဖြစ်မထိုက်တန်ပါဘူးကျွန်တော်ကတော့ဒီနေ့အဖေအိမ်မှာရှိတဲ့ကျွန်းတပုတ်လိုပဲကျွန်တော်နေပြရစီပြန်ပြော့ပြန်လာတယ်အဖေကတော့မရဘူးဝုတ်လုံပေးတယ်ဒါပေမဲ့ဝုတ်လုံနဲ့မဖြစ်ဘူးလေသူကဘာလုပ်လဲစူဖြိုးတဲ့နွားကလေးကိုတတ်ပြီးတော့ကျွေးပြီးတော့ပွဲခံပြီးတော့သူ့ကိုကြိုဆိုပြီးတော့စားတော့ပြီးတော့ရင်းနှီးကြောင်းဝင်ပြီးတော့ဝုတ်လုံကလည်းဝုတ်တယ်ဖျားတခင်ရဲ့အဖရဲ့တားအဆင့်ကိုလည်းပြန်ပြီးတော့လက်စွပ်လည်းပြန်ဝတ်တယ်ခြေစွပ်လည်းပြန်ဝတ်တယ်ဝတ်ယုံကိုလည်းဝတ်ပေးတယ်အဲ့ဒီဝတ်ယုံကပထမဝတ်ယုံဖြစ်တယ်လူတိုင်းရတယ်ဒါပေမဲ့စားတော့ခြင်းမရှိလို့ရှိရင်ဖယ်လို့ရှိမဖြစ်ပါဘူးဆိုတော့ကျွန်တော်တို့ဒီနေ့ဝတ်ယုံကနောက်တစ်ခုပြောချင်တယ်ဆိုရင်ကျွန်တော်တို့ကစပြည့်ရကြောင်းနေတယ်ပြောချင်တယ်အဲ့စပြည့်ကြီးကအဲ့စပြည့်ကြီးကကျွန်တော်တို့နှုတ်ကပတ်တော်ထဲမှာလည်းပါပါတယ်ဆိုတော့သခင်ယေရှုကပိဿအသိလည်းဖြစ်တယ်သခင်ယေရှုကအဝတ်သိလည်းဖြစ်တယ်သခင်ယေရှုကစပြည့်ဘူးအသိလည်းဖြစ်တယ်လို့စပြည့်အသိလည်းတူပါပဲပြောချင်တာကသင်တို့အဝတ်ဟောင်းကိုပိဿအသိနဲ့ဖားလို့မရဘူးဟုတ်လို့ရှင်ပြည့်စည်တော့မယ်စပိယဘူးအဟောင်းထဲမှာစပိယဘူးအစ်စ်ထည့်လို့မရဘူးထည့်လို့ရှင်ကွဲပြဲတော့မယ်ဆိုတော့ဒါကျွန်တော်စကပြေနဲ့ပြောလို့ချင်းဖြစ်ပါတယ်ဆိုတော့ဒီနေ့သခင်ယေရှုကသူ့ရဲ့လူစာတိခံယူခြင်းကပိဿဖြစ်တယ်ဖြညာကတ်ဘာမှမလုပ်ရသေးဘူးချုပ်ခြင်းမရှိသေးဘူးအစ်စ်ဆက်ဆက်ပဲပိဿဆိုတာဘာမှဟိုရှော်ခြင်းဖုတ်ခြင်းဖြတ်ခြင်းညှက်ခြင်းချုပ်ခြင်းမရှိသေးဘူးအဲ့ဒါကသခင်ယေရှုဖခင်ရဲ့လူစာတိခံပြီးတော့လေဝကတိုင်အသေးခံတဲ့အထီးသူပိဿဖြစ်တယ်။ဒါပေမဲ့လူတွေကအဲ့ဒီပိဿကိုယူပြီးတော့သူတို့ရဲ့အဝတ်ဟောင်းကိုဖားချင်းကြတယ်။ကျွန်တော်လည်းဖားခဲ့ပါတယ်။ကျွန်တော်ရဲ့ ministry ဘုန်းတော်ဖခင်သခင်ရှေ့မှာကျွန်တော်ကကျွန်တော်ကားမောင်းနေဆိုတော့ကားမောင်းတော့အသိကောင်းဆရာကိုကားနဲ့ပို့ပေးလိုက်တယ်။ဒီနေ့ဖခင်ကြောင့်ပါဒါကျွန်တော်တဲ့သာသနာပြုကသူ့ကိုဆေဖို့တဖို့အလူကြီးပါထည့်ပေးလိုက်တယ်ပြီးပြီအဲ့ဒါကျွန်တော်ပိတ်ဆန်းနဲ့ဖာလိုက်တယ်ကျွန်တော်ရဲ့အဝဟောင်းလေဘာသာရေးဟိုအတွေးဟောင်းကြီးအကြံဟောင်းကြီးအဲ့ပိတ်ဆန်းနဲ့ဖာလိုက်လို့နောက်အလူငွေပေးတယ်ဆေဖို့တဖို့ပေးတယ်ဟိုတနေ့တခါနေ့တခုမှပွဲတော်တက်တယ်တလတခါပွဲတော်တက်တယ်ဒါပဲပြီးရောပွဲတော်တက်မှကောင်းကင်ဘုံရောက်မယ်လို့ထင်တယ်အဲ့လိုထင်ခဲ့ပြီးတော့တလလုံးကြိုက်တယ်လို့နေပွဲတော်ရက်မှဘယ်တော့သာအဲ့ဒါကကျွန်တော်ရဲ့ဖာချင်းအဝတ်ဟောင်းကိုကျွန်တော်ဒါနဲ့ဖာနားမလည်ဘူးအခုအဲ့လိုဖာလို့မရဘူးသခင်ယေရှုကအဲ့ဒီအဝတ်ဟောင်းအဝတ်ပိတ်ဆောက်ကိုကျွန်တော်တို့ဖာဖို့ပေးထားတာမဟုတ်ဘူးလေဆိုတော့အဲ့ဒါကမဿဲခန်းကြီးကိုအငယ်16ဖြစ်ပါတယ်လို့နော်အဲ့လူကခန်းကြီးကအငယ်36မှာတော့အဝတ်ဖြစ်သွားပြီအဝတ်ကလဝကတဲ့ဟိုဘက်ကျော်တဲ့ကမှာအဝတ်ဖြစ်သွားပြီအဝတ်တက်အဝတ်တက်ကိုအဝတ်ဟောင်းနဲ့ဖာလို့မရအောင်။ Oh sorry အဝတ်ဟောင်းကိုအဝတ်တက်နဲ့ဖာလို့မရအောင်။ဆိုတော့အဲ့မှာလဲအဝတ်တက်ဖြစ်တဲ့ခရစ်တော်ကကျွန်တော်တို့ကိုခြုံပေးဖို့ဖြစ်တယ်။အဝတ်တက်နဲ့ကျွန်တော်တို့ခြုံပေးတာအဝတ်တစ်ခုတည်းမရသေးဘူး။စားတော့ဖို့လိုတယ်။ဆိုတော့စပိရေလာပြီ။အဲ့စပိရေကဘာလဲဆိုရင်ခရစ်တော်ကိုယ်တိုင်စပိရေဖြစ်တယ်။အဲ့စပိရေကအစ်စ်လာတဲ့စပိရေအစ်စ်ဖြစ်တယ်။ဆိုတော့ကျွန်တော်တို့ကဘူဟောင်းနေ။ကျွန်တော်တို့ဘူဟောင်းနေပါသာရေးချင်မှနေခဲ့ဟာဟိုလူကလာပြောတော့အငါမသိဘူးငါဘိုးဘွားဘိုးဘေးဘီပင်ကတလူဘိုးဘွားတွေယုံကြည်တယ်တဲ့ငါယုံနေတယ်နင်တို့ဘာကြီးလာပြောလဲ
Yeshua Yeshua Christo Christo Yeshua Christo Lom ni yo chin na mo wu na tong ji ba le la ji ba mo wu na pai de kwa chou de to na pai de na ro yo yo le ba yong me taw yi da mo pyo ne yo ke tin chin la bo ne gan la ha nga ro ngeng ngeng dong a Sunday school ma ri da wei ti bi de mo she ti de Abraham ti de a kong ti de kwa da mo pyo ne ba ke tin chin la bo ne gan la la lou ni ne pyo chin da ga the lo me ya wu kwe do ha le so bu ti ka ba le ti yi bu ti ka khit do ba ba da mae tamati ma tamat haung ma ne tamati ma phya thin a lo lo bon mo tu do wu so tamat haung khit ma phya thin ya te u chin tu u chin ko tu ra kho yi bi lo de tamati ba dai yin ti yau la le kha ba win yin do phya a tet shin si de win yin do phya a lo lo de pi do u kaung phit de khit do ye ko khan da su paung new man wo no ดูติดอูดูติดอูเท่ามาดูดิอะหมายไปคริสต์ต่อเยอะแต่กูยาไปเนี่ยคริสต์ต่อเยอะอะแต่เนี่ยชินเนี่ยดูดิอารมณ์อ่ะไอ้ดิกูคันดาเท่ามาสู้วีไปแล้วดูดูเท่าไปพญาเลยก็ไอ้โหลลุกตาดูติเอ้าอะเต็นต่อไปไอ้อะเต็นต่ออ่ะเพียงจนเราดูกูไอ้ดิก้องกินနိုင်ငံတော်ก้องกินหมายในနိုင်ငံတော်กูที่อะเต็นต่อเนี่ยอลุลุกเนี่ยสรุปไอ้สุป้องทาได้กูคันดาตัวจีก็ สบีเอติสบีบูเอติဖြစ်တယ်ဟုတ်ပြီเนาะစူပေါင်းထားတဲ့ကျွန်တော်တို့အတီးအသီးစူပေါင်းထားတဲ့ခရစ်တော်ရဲ့ကိုခန္ဓာဘောဒီအော့ဖ်ခရစ်အဲ့ဒါကကျွန်တော်တို့ရဲ့စပီးရေဘူးအတိဖြစ်တယ်တေဘူးအတိဖြစ်တယ်တေဘူးအဟောင်းကိုဘာသာရေးအဟောင်းမှာထားခဲ့ကြယောဟန်ရဲ့တပည့်တွေတောင်မှာပြောရလေဟာကိုတော်ကိုတော်ကိုတော်ရဲ့တပည့်တွေက အစာရှောင်းတာလည်းမတွေ့ပါလားတဲ့။ဘာကြီးလုပ်နေရလဲတဲ့ဆိုတော့ယောဟန်ရဲ့တပည့်တွေကလည်းဩဝါဒအသစ်ထက်မှာသူတို့နေတယ်။သူတို့ကဖားခြင်းတာပေါ့နော်။အစာရှောင်းခြင်းနဲ့အစာဆောင်အစာရှောင်းခြင်းနဲ့ဖားခြင်းတယ်။ခရစ်တော်ကဗာပြောလဲ။သူတို့သားသူတို့သားတွေကလူပြိုတွေကသူတို့သားနဲ့တငယ်ချင်းတွေအပေါင်းဖို့ရှိတဲ့အချိန်မှာသူတို့သားကဆောင်းယူခြင်းမခံရတဲ့အချိန်မှာသူကသူတို့သားနဲ့ပျော်ရွှင်စွာစားတောက်န
ပေးတယ်စပည့်ရေကိုတောက်ချင်းအဖြစ်ခွန်အားရှိတယ်လမ်းဆန်းစေတယ်နော်စပည့်ရေအစ်စ်ဒီကျွန်တို့တို့ကိုခွန်အားပေးရန်ကျွန်တို့တို့ကိုစွန့်အားဖြစ်ပေးရန်ကျွန်တို့တို့ကိုပျော်ရှင်စေရန်ရှင်လန်းစေသောခွန်အားနှင့်အတူအစ်စ်တော်ရှင်လန်းစေသောအသက်အဖြစ်ခရစ်တော်ကိုပုံဆောင်သည်ကဲနော်ဆိုတော့သူကြီးမဆာသူကြီးမဆာအခန်းကြီးကိုအငယ်7 23စပိပင်ကဖျားဤစိတ်နှင့်လူဤစိတ်ကိုရှင်လန်းစေသောငါစပိဤကိုငါသည်ဆွံ့၍အသစ်ပင်တို့ကိုအပေါ်မှာလွှမ်းမိုးရမည်လောဟုဆို၏တရားသူကြီးမဆာအခန်းကြီးကိုအငယ်7ဖြစ်ပါတယ်ဆိုတော့အဲ့ဒါကစပိဤကဖျားသခင်ကိုလည်းကျေနပ်စေတယ်ဖျားဤစိတ်နှင့်လူဤစိတ်ကိုရှင်လန်းစေသောငါဤစပိယေအဲ့လိုပြောထားတယ်ဆိုတော့အဲ့ဒါကပါလဲဆိုရင်ယေရှုခရစ်တော်ပြန်လည်ပြီးတော့အသက်ရှင်တဲ့ခါမှာအစ်စ်ဖြစ်လာတယ်အဲ့ဒါယေရှုခရစ်တော်ရဲ့တူဦးချင်းဆိုင်ရာကျွန်တော်တို့တူဦးချင်းနဲ့ဆိုင်တဲ့စပိယေကအဲ့ဒီတကိုယ်လုံး body of Christ ဖြစ်တဲ့ new man လူတစ်အထဲမှာကျွန်တော်တို့စပီကိုထည့်ခြင်းဖြင့်ကျွန်တော်တို့ဒုတိယဝိယုံကိုဝတ်နေရတယ်ဒါကြောင့်ဆရာကျွန်တော်တို့ကိုမဆုတစ်ခုပေးထားပါတယ်နေ့တိုင်းနေ့တိုင်းမှာကျွန်တော်တို့ဖြည့်ပေးနေတဲ့ခရစ်တော်ကိုတဲ့ဝိညာဉ်တော် infilling spirit ရဲ့အဖြစ်ခံတော်သူဟာပညာရှိဖြစ်တယ်တဲ့နော်အဖြစ်မခံတဲ့လူကပညာမဲ့ဖြစ်တယ်တဲ့ဆိုတော့ကျွန်တော်ဖတ်ပါမယ်ဘုရားသခင်ဤပကတိဝိညာဉ် essential spirit ကိုတဲ့လူထဲမှုတွင်ဖြစ်ပေးနေခြင်း infilling spirit ကိုခံယူတော်လူသည်တိုးတက်ကြီးထွားရင့်ကျက်အသီးသီးနိုင်ခြင်းဖြစ်သည်တဲ့ပညာရှိသူတို့တမီ၅ယောက်နဲ့ပညာမဲ့သူတို့တမီ၅ယောက်ကိုဆင်ခြင်ဖို့ဖြစ်ပါတယ်ဆိုတော့ပညာရှိသူတို့တမီကအနေတိုင်းဖြစ်ပေးနေတာကို infilling
นี่แหละพี่ไปแล้วเล็กขันได้ด้วยจังปัญญาสิตรุตะบีคริสต์ดอลลาร์ได้คําตรุดาลาได้คําตะคาได้ป่าดอเลยสรุปอินฟีลิ่งโหเล่มขันเนี่ยปัญญาเมตรุตะบีก็จั่นเข้าไปเลยเนาะเอ้อจังตรุขอดอมุดอตูอะมะสิดอเลยเด้ยุ้ยกောက်ดอมุดอตูเนอิหุเม็งดอมุอีชิมาเดคริมะคันจีเนเซนเนอังเกลิสะเลอังเกซงอะนอกซงဖြစ်ပါတယ်เนาะだจังนี่นุ่งเคเดปากะจุยมุยทาเดนกบัตตมาทัศน์ไปแล้ว ကျွန်တော်တို့ကိုခေါ်နေတာကလက်ဆောင်ဖြစ်တယ်ကျေးဇူးတော်တက်တက်ဖြစ်ပါတယ်ဒါနဲ့လက်ဆောင်ရပြီးတော့အဲ့ဒီမှာပဲကျေနပ်နေမလားကျွန်တော်တို့ price ဒါမှမဟုတ် reward ရဖို့အတွက်ကျွန်တော်တို့ရွေးကောက်ခံခြင်းကြော်လွန်ပြီးတော့အောင်မြင်တော်သူအမွေခံထိုက်တော်သူဖြစ်ဖို့ဒီနေ့ဒီဝုလုံတစ်ခုဆိုတာလေကျွန်တော်ပြန်ပြီးတော့စီစဉ်ပြရစီစီစဉ်ပါတယ်ဆိုတော့ဒီဝုလုံက အရေးကြီးတဲ့ဝုလုံဖြစ်ပါတယ်။တော့ကျွန်တော်တို့ကိုနေတဲ့ကျွေးမွေးဖြစ်ပေးနေတဲ့အရာကိုလိုအပ်တယ်ဆိုတော့ကိုတန်ဖိုးတိနားလေခံစားတတ်မှကျွန်တော်တို့ဒီလောကမှာအသက်ရှင်တဲ့အရာလေဒါတော့ခက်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 ပြင်ပန်းပန်းလာနေပြီးတော့အချင်းချင်းဖြစ်သွားရင်ဘယ်လောက်ရှုံးမယ်ဆိုတာမတွေးရအောင်ပဲလေနော်ဆိုတော့ကျွန်တော်မြင်တွေ့နေရပါတယ် အများကြီးပဲတော်မန်ထရီတော်တဲ့ခံမှာအိုးမြန်မာလူမျိုးတွေအများကြီးပဲခေါ်လို့မရသူတို့အမှချောက်ရောက်တဝိုင်းငါးရောက်တဝိုင်းစားတော့နေကြအကွင်းပြေးမှာဘာပဲသွားမလဲမသိဘူးဘယ်လာမလဲမသိဘူးဒီလိုပဲပြီးသွားမလားကျွန်တော်တို့ကဒီနေ့ဒီဖျားခင်ရဲ့နှုတ်ကပတ်တော်ဟာခံယူဖို့ရန်ကောင်းတဲ့နှုတ်ကပတ်တော်ဖြစ်တယ်ဒီဖျားခင်ကဂတိတည်တဲ့ဖျားဖြစ်တယ်ကျွန်တော်တို့ကိုရှင်းမစောကပြီးတိနှစ်တော်မူသ
အတူနဲ့ခရစ်တော်နဲ့အတူအမွေခံဖို့ကျွန်တော်တို့ကိုခေါ်သွင်းခြင်းဖြစ်တယ်နော်ကျွန်တော်တို့အမွေခံဖို့ကဒီတိုင်းမရဘူးခရစ်တော်နဲ့တွဲမှတွဲပဲအမွေခံဖြစ်တယ်ပြီးတော့ကျွန်တော်တို့ကိုအောင်မြင်သောသူဖြစ်စေဖြစ်စေခြင်းနဲ့အောင်မြင်သောသူဖြစ်စေခြင်းနဲ့အောင်မြင်သောဖြစ်ဖို့လဲသူကပဲလှုပ်ပေးနေအခုလှုပ်ပေးနေတယ်နေ့တိုင်းလှုပ်ပေးနေတယ်ပြီးတော့စိုးစံဖို့စိုးစံဖို့လဲသူပဲလှုပ်ပေးနေတယ်အုပ်ဆိုးဖို့လဲသူပဲလှုပ်ပေးနေတယ်ကောင်းကင်ဘုံမှာကျွန်တော်တို့တခင်နဲ့အတူပျော်ပါးတဲ့အချိန်ခါတွေအခုအချိန်မှာဝမ်းမြောက်အလုံးဝမ်းမြောက်သောစိတ်ပေါ်မှာကိုယ့်ရှေ့မှာရှိတဲ့ကိုယ့်အရှိမရှိတဲ့ဝမ်းမြောက်စရာဒီကိုမြင်ပြီးတော့တခင်ယေရှုဟာတဲ့ယခုကားတက်မှာဒုက္ခဆင်းရဲခံရတဲ့ကိုကြေကြေနက်နက်သူဝမ်းမြောက်တယ်တဲ့နော်ဖေဖေခန်းကြီးဆက်နေငယ်နှိပါတယ်နှစ်ဖြစ်ပါတယ်ဆိုတော့ယုံကြည်ခြင်းကိုအစာဦးနဲ့ပြုတော်မူသောခရစ်တော်ကိုစစ်စစ်ကြည်ရှုကြကြကုန်အပ်ယေရှုကလောကမှာကျွန်တော်တို့အတွက်အသေးခံတော်တာကကြေကြေနက်နက်ကိုခံတော်တယ်ပြုံးပြုံးလေးကိုခံတော်စိတ်ညစ်ပြီးတော့ချိန်မီပြီးတော့အန်ချိန်ပြီးတော့ခံတော်တာမဟုတ်ဘူးသူရှိမှရှိတဲ့ဝမ်းမြောက်စရာကိုမြင်တဲ့အတွက်ကြောင့်ကျွန်တော်တို့အတွက်ဆင်းရဲခံပြီးတော့သူကလှုပ်တော့ပေးခြင်းဖြစ်တယ်နောက်တစ်ခုပြောချင်တယ်ကပိဿပိဿဆိုတာကတော့ဘူးလို့မရဘူးလေပိဿဆိုတာပုံဆွဲပြီးတော့ gate နဲ့တိုင်းပြီးတော့ဖြတ်ရတယ်ဖြတ်ပြီးတော့ဆက်နဲ့ပြန်ချုပ်ရတယ်ချုပ်ပြီးမှပို့ဖို့အထည်ဖြစ်သွားတယ်ဆိုတော့ခရစ်တော်ဟာလည်းส่งลินปีมาเนาะพระทิคินยวยกอดแล้วดูส่งลินปีมาตัวอ่ะเราพวกด้วยเกเตนชินหลุดออกเลยได้ที่โลกมาดูไม่ส่งลินไม่ส่งลินโลกอ่ะတော့ดูไม่ผิดปุ๊ดิก้องเกินบုံมาชื่อรอพระผิดได้เนี่ยแล้วดูปี่ส่งปี่ได้ผิดก้องเกินบုံมานกบัดตัวก็ปี่ส่งปี่ได้ผิดดาบิเมโลดูอ่ะลูสาติขันพี่รอลูลูรีขันอ่ะแม้ทุกข์สิ้นเยอวะวะอล้นสงอเตสิกโตกระไดအနာကျင်ခံပြီးဖက်တော့ခံရပြီးတော့အသေးခံပြီးတော့သူကကျွန်တော်တို့အတွက်လှုပ်ဆောင်ပေးတဲ့အခါမှာအဲ့ဒီပိဿကိုဖြတ်ဖြတ်ပြီးတော့အင်းကြီးချုပ်ညှက်ပြီးတော့ချုပ်အဲ့ဒီပုံစံမျိုးအဲ့ဒီခါကျသူဆေးဆက်ပြီးတော့စုံလင်သွားတယ်အဲ့ဒီစုံလင်သွားတဲ့ယေရှုကကျွန်တော်တို့ကိုတခင်ထံသို့ဘုန်းတော်ကိုခံစားဖို့သူလှုပ်ဆောင်ပေးတယ်အဲ့ဒါဟေဘရဲခန်းကြီးနှစ်အငယ်10ဖြစ်ပါတယ်ကျွန်တော်တို့ကျမ်းပိုက်တိုင်းမဖတ်တော့ဘူးဒါပေမဲ့အဲ့ဒီကျမ်းပိုက်မှာส่งลิ้นสีတော့သူယေရှုယေရှုကမဆုံးအပေါ်မှာမဆုံးလင်ဖို့မဟုတ်เนาะအပေါ်မှာအကောင်ဆုံးပြည့်စုံနေပြီဒါမှမဟုတ်ကျွန်တော်တို့ကိုကယ်တင်ဖို့အတွက်သူကส่งลิ้นတော့သူဖြစ်ပြီးကျွန်တော်ပိဿကနေအဝတ်ဖြစ်သွားတာအဝတ်ကနေကျွန်တော်ခြုံမှုဖြစ်သွားတယ်ကျွန်တ
ကျွန်တော်တို့အထဲမှာဖျားခင်ဖြည့်ပေးနေတယ်အဲ့ဒါကိုကျွန်တော်တို့ကကိုယ်တိုင်ကြင့်ကြံဖို့ဖြစ်တယ်ကိုယ်တိုင်ကြင့်ယူရမှာကိုယ်တိုင်ယူရမှာကိုယ်တိုင်မယူရင်မရဘူးလေအဲ့ဒါကပါစနယ်ဖြစ်တယ်ပုဂ္ဂလတိတ်ထံဖြစ်တယ်အော့ဆပ်ဂျက်တစ်ဖြစ်တယ်နော်အဲ့ကြောင့်ပါစနယ်ကိုယ်တိုင်ဒီနေ့ဒီအချိန်မှာအသက်ရှင်တဲ့အချိန်ကနှစ်ဖြန်လာမသိဘူးမပြောနိုင်ဘူးတစ်ဖက်
ကျွားလို့မရဘူးလေဘုရားသခင်ပေးတဲ့ချိန်မှာဒီနေ့တောင်ဖို့ရှိတဲ့နှုတ်ကပတ်တော်နဲ့အယောက်စီတန်းကိုစီစဉ်ပါလေအိုသခင်ယေရှုကိုရောကိုချစ်စုတင်နေကိုရောကောင်းချီးပေးပါ၏အာမင်